D Tama hero hero dot name hero dot name okay all right so ဒီထက်မှာကြည့်မှာဆိုလို့ရှင်အာကျွန်တော်တို့ကကျတော့ on click လောက်တဲ့အချိန်မှာဆိုလို့ရှင်ဒီ selected hero ဆိုတဲ့ data နဲ့ data တွေအသိမ်းထားတာပေါ့နော် so ဒီအောက်မှာဒီ selected hero ကိုပဲ sorry ဒီ selected hero ကိုပဲသူ့ရဲ့ child မှာ supply လုပ်လိုက်မှာပေါ့နော်အဲ့ဒါဆိုလို့ရှင် supply လို့ဆို app dash sorry သူ့ရဲ့ selector နာမည်ဒီထဲမှာ supply လုပ်မှာဆိုတော့ဒီ selector ရဲ့နာမည်ရဲ့ okay all right အဲ့တော့ကိုကဘယ်လိုထည့်မလဲဆိုတော့ hero ထဲမှာဆိုတော့ဒီ one way data binding ပေါ့နော် two way ဒီကောင်းကိုကျတော့ဒါကိုကျတော့ one way data binding လို့ခေါ်တာပေါ့နော် hero hero ထဲမှာဘာထည့်မလဲဆိုတော့ sorry ね syntax က me okay ကျွန်တော်ရေးထားရပြီရှိ all right ဒါဘယ်လိုမျိုးထည့်လဲโอเคဒါဆိုလို့ရှင် selected hero ဆိုတော့ဒီကနေ click လိုက်လို့ရလာမှာ selected hero ကိုဒီထက်မှာထည့်လိုက်တယ်โอเคဒီ detail မှာဆိုလို့ရှင်ဒီ hero object နဲ့ကျွန်တော်တို့လက်ခံမယ်ဆိုတော့အဲ့လိုမျိုး object ကိုလက်ခံမှာဆိုတော့ဒီ hero detail ကကျတော့ဘယ်လိုတိမှာလဲပေါ့เนาะသူ့ရဲ့ဒီ hero component ကကျတော့data send ထားတယ်ဆိုတာအဲ့ဒါကိုကျတော့ဘယ်လိုလက်ခံရလဲဆိုတော့ angular ပေးတဲ့ဒီ input decorator နဲ့လက်ခံရေးရတာပေါ့နော်ဒီ input decorator ကိုဟိုဒီ angular core ကနေ input လုပ်ရတာပေါ့နော် okay bracket ပါပါတူဒီကြောင်းတည်းနဲ့မျိုးရေးလို့လည်းရတယ်ဘာမှမဖြစ်ဘူးဆိုတော့ကြည့်ကြည့်အောင် okay တခုတော့မိလိုက်သွားတာဆိုတော့ဒီ component တခုရေးတိုင်းမှာဒီကိုယ့်ရဲ့ module တွေမှာဆိုလို့ရှင်တွားပြီးတော့ declare လုပ်ပေးရတာပေါ့နော် input okay ဒီကနေ ng self okay server ကျတော့ဒီ localhost လေးတောင်နေရာမှာစားတာပေါ့နော် okay localhost လေးတောင်နေရာဆိုတော့ဒီ parents ကို click လုပ်တဲ့နေ့တဲ့အချိန်မှာဒီက select on click ဆိုလို့ချင်း selected data မှာသူ့ရဲ့ data ဝင်သွားမယ်အဲ selected variable ကို child လာမှာ pass လုပ်မယ်ဆိုတော့ဒါဆိုဒီမှာဟိုသူက parent to child data flow ဖြစ်နေပြီပေါ့နော်ဆိုလိုတာကျတော့ data ကို click နှိပ်ရင် okay ดาวคลิกနှိပ်ရင်ဒီ selected hero တဲ့ကိုရောက်အဲ့တော့ selected hero ကကျတော့ဒီ component ရဲ့ variable ဆိုတော့ object ပဲဆိုကြပါစို့ဆိုတော့ဒီ component ရဲ့ object ဆိုတော့ objects ကဘာဖြစ်လဲဆိုတော့ two way data binding အရာ two way data binding အရာဆိုလို့ရှင်ဒီ app hero detail ရဲ့ child ဝင်သွားတယ် okay ဒီ child ရောက်တော့ဒီမှာကျတော့ input အနေနဲ့လက်ခံတဲ့ဒီ child ကိုဆိုလိုတာကကျတော့ဒီ object နဲ့the object နဲ့ the object နဲ့ဆိုလို့ရှင်နာမည်ချင်း same ဖြစ်ရမယ် okay အကဲ the same မဖြစ်ခြင်းဘူးဆိုလို့ရှင်ဆိုတော့ဒီသူ့ကိုတခြား variable name ပေးခြင်းလည်းဆိုလို့ရှင် okay ရတယ်ဒါပေမဲ့ဒီမှာကျတော့အဲ့ဒီအချိန်မှာဒီမှာကျတော့ဟို parent ရဲ့ object ကိုနာမည်ကိုဒီမှာလာပြီးတော့ map လုပ်ပေးရတယ် okay ဆိုတော့ဒီမှာဒီ video ကိုရှင်းလိုက်တဲ့အတွက်ဒီ html နဲ့မှာဆိုလို့ရှင်သူ့ရဲ့ object ကိုပါဟိုကျွန်တော်တို့ရှင်းလိုက်ကြပါဘောနော်အဲ့တော့ save မယ် all right clear တော့ဆိုတော့ parent to child data flow ကိုကျွန်တော်တို့တည်လိုက်ရတာပါဘောနော်
next tutorial ma thulo shin di child ga ne bo no u ma di ma button ta khu shi me di ma button ta khu shi me di button nei lai lo di parent ma action ta khu a lo myo phit twa da bo no a lo myo phit twa de ဖြစ်သွားတယ်ပါလို့ parent child to parent action ကိုပြန်ကြည့်ကြမှာပေါ့เนาะဒါမှမဟုတ်ဆို child ကနေ parent ကိုကျတော့ data ပြန်ဟိုပို့ခြင်းတယ်ဆိုလို့ရှိရင်ဘယ်လိုပို့ရမလဲဆိုတာအဲ့ဒါဒီ now language tutorial ထဲမှာဆိုလို့ရှိရင်ဆက်ပြီးတော့ဟိုကြည့်ကြတာပေါ့เนาะ okay